ดีลูโตเต็นี่เด็กจีมาเชียวซวยตะยูตันอยู่วาระอำมาจังมิมิเยยินทวีกูเปลี่ยนตัดแค่เดมิเกนตุมาเยนามิกาดีจอนแอนเดอร์สันเบဖြစ်ပါတယ်ตุมาဟာမိခင်တယောက်အနေနဲ့အဆိုးဝါးဆုံးပြစ်မှုကိုကျူးလွန်ခဲ့ပါတယ်တာဝန်ရှိသူတွေကตุมาရဲ့တာလီတေဆုံးမှုကိုရှာဖွေတွေ့ရှိခဲ့တာတော့ခီးတောင်အိတ်ထဲမှာဖြစ်ပါတယ်သူဟာသူ့ရဲ့သားကိုအစားထိုးခံအနေနဲ့အတုံးဖြူခံအနေနဲ့စီယုံသိမ့်သွင်းခဲ့တာပဲဖြစ်ပါတယ်ตุมาဟာตุมาရဲ့သားလေးကိုဒီကဘာကြီးတဲ့ကနေနှင်ထုတ်ခဲ့တာပါပဲตุมาဟာသူ့ကိုခီးဆောင်အိတ်ထဲမှာစွန့်ပစ်ခဲ့ပါတယ်လူသူအယောက်အပေါက်နဲတဲ့နေရာဒေသမှာပဲဖြစ်ပါတယ်လူတယောက်ကကာမောင်ရင်ဒီခီးဆောင်အိတ်ကိုတွေ့ပြီးဖြန့်ကြည့်လိုက်တဲ့အခါမှာတော့သူ့ရဲ့ရင်လေးအစိမ့်စိမ့်အမောမွားကြေကွဲခဲ့ရပါတယ်ပထမဆုံးကလေးလေးရဲ့မျက်နှာကိုမြင်ရတဲ့အခါမှာသူကကျွန်တော်ကိုကူညီပါလို့အော်ခေါ်လိုက်တယ်လို့ပါပဲဒါပေမဲ့ကလေးလေးဘာမှမလုပ်နိုင်မလုပ်နိုင်ခဲ့ပါဘူးကျွန်တော်ကူညီနိုင်တာကတော့911ကိုဖုန်းခေါ်ဖို့ပါပဲအဲ့ဒါပဲကျွန်တော်တတ်နိုင်ခဲ့ပါတယ်ရဲတွေကတော့ဒီကလေးဟာဘယ်သူဘယ်ဝါဖြစ်ကြောင်းကိုစူးစမ်းဖော်ထုတ်ခဲ့ပါတယ်။ဒါပေမဲ့ဘာတက်တဲ့အထောက်အထားမှမရှိခဲ့ပါဘူး။တရားခံကောင်းကတော့ဒီလိုပဲလွတ်နေစေဖြစ်ပါတယ်။ဒါပေမဲ့ရဲတွေကတော့ကျွန်တော်ကိုဂရိပေးခဲ့ပါတယ်။ဒီကခံကိုသူတို့တွေ့အောင်ရှာပေးမယ်လို့ပေါ့။6လကြာပြီးခရီးဆောင်အိတ်ပေါ်မှာလက်ဝေးရာတွေကိုတွေ့ရှိသည့်တိုင်အောင်ဘာမှကိုမတွေ့ရှိခဲ့ပါဘူး။ရဲတွေကဘယ်သူဘယ်ဝါဖြစ်ကြောင်းကိုတက်တည်ပြပြီးတော့ကြီးညာခဲ့ပါတယ်။တန်တရားရှိသူနှစ်ယောက်ပေါ်လာပါတယ်။အပြစ်မဲ့တဲ့တနာစရာကလေးငယ်ရဲ့အမိကတော့ခိုင်ရိုအာမာဂျော်ဒန်ပဲဖြစ်ပါတယ်။ဒီအမှုမှာတာဝန်ရှိသူလူတစ်ယောက်ကတော့ပျောက်ဆုံးနေခဲ့ပါတယ်။သူ့ရဲ့မိခင်ကိုတနိုင်ငံလုံးအနှံ့ရှာပေးခဲ့ပါတယ်။ကျွန်တော်တို့သူ့မကိုဘယ်မှာရှိတယ်ဆိုတာကိုကြီးပေးပါ။ဒါမှပဲကလေးခိုင်ရိုလေးအတွက်တရားမျှတမှုဖြစ်မှာပါ။သူမအမေကတော့မြို့ကိုတမျိုးပြီးတမျိုးပန်းရွှေပြီးရေးကြီးရမျက်နှူရနေထိုင်နေသူတူဖြစ်ပါတယ်။သူမကသူမရဲ့မိသားစုနဲ့အတူရာရီလန်းနေဖြတ်သွားခဲ့တဲ့တချို့တက်သေးတွေလည်းတွေ့ခဲ့ပါတယ်။သူမအချောင်းကိုမကြားတော့ပါဘူး။သူမဟာကျမကိုဖုန်းထဲကနေဘလို့သွားပြီးကလေးကမကြားတော့ပါဘူးဟုအိနီနာချင်းတွေကပြောခဲ့ကြပါတယ်။နောက်ဆုံးသူမကိုတွေ့ခဲ့တဲ့သူကတော့ဒေါင်ဂိုမန်ဒေါင်းကမြင်ခဲ့ပါတယ်ဒေါင်းဒီအကြအမြင်ဆရာမအနာဂတ်ကိုကြိုတင်ဟောပြောနိုင်တဲ့တနည်းအားဖြင့်ဘေးရင်ဆရာမတစ်ယောက်ပဲဖြစ်ပါတယ်ဒေါင်းကကလေးကိုဘယ်လိုဟောခဲ့တယ်လဲဆိုတော့ဒီကလေးဟာဆိုးဆိုးဝါးဝါးတွေဖြစ်မယ်လို့သူ့မမိခင်ကိုပြောခဲ့ပါတယ်အဲ့ဒီအချိန်မှာပဲမိခင်ကယုံကြည်တယ်ဒီကလေးလေးဟာတစုံတရာမကောင်းတာဝင်ပူးခံနေရတယ်လို့ပေါ့အဲ့ဒီအကြောင်းပြချက်ပြောင်းမဲ့သူ့မရဲ့အမေဟာတေချာတာကသူ့မရဲ့ကလေးလေးကိုသူ့မျောလင့်တယ်လို့မဖြစ်နိုင်ဘူးဆိုပြီးယူဆခဲ့ပါတယ်။သူဟာကောင်းကောင်းမဆောင်ရွက်နိုင်ဘူးလို့ထင်ခဲ့ပါတယ်။အိနီနာချင်းဒီပြောပြချက်အရာကလေးလေးကတော့ဘာမှမကောင်းတာမဖြစ်ပါဘူး။ကျမသူ့လေးကိုတောင်စောင့်ရှောက်ဖူးပါတယ်လို့ပြောကြပါတယ်။သူ့အမေကဒေါင်းကိုအခုအညီတောင်းခဲ့ပါတယ်။ဒေါင်းရဲ့အဖြေကတော့လူမဆန်ခဲ့ပါဘူး။ကလေးလေးတယောက်ကိုအမိုက်ပြစ်တယ်လို့အဆုံးသတ်ပြီးရှင်းပြစ်ခဲ့တဲ့မိခင်တယောက်ရဲ့မကောင်းတဲ့စိတ်ဓာတ်ကထင်ရှားပေါ်လင်းနေပါတယ်။ဒါပေမဲ့သူ့မရဲ့မိခင်ကတော့သူ့ရဲ့စိတ်ထဲမှာဖခင်သခင်ကသူ့ဘက်မှာရှိတယ်လို့သူ့မကထင်ခဲ့ပါတယ်။နောက်ဆုံးတော့ဒီခရီးဆောင်အိတ်ထဲမှာလက်ဝေးရာမိကြံခဲ့တာကိုသူတို့တတိထားမိပုံမရပါဘူးသူတို့ယုံကြည်တာကတော့ဖခင်သခင်ဟာဒီလိုဆောင်ရွက်မှုမျိုးမှာသူတို့ကိုကာကွယ်ပေးမယ်လို့ပေါ့ဒါကိုထောင်နဲ့အနှစ်40ချမှတ်ခဲ့ပါတယ်ရဲကိုသူမကတော့ခလေးမိရင်ဘယ်မှာနေလဲဆိုတာကိုအသိမပေးခဲ့ပါဘူးဒါပေမဲ့သူမရဲ့တတ်သိခံချက်တွေကအသုံးမဝင်ခဲ့ပါဘူးသူမိခင်ကအချိန်တိုင်းလမ်းကြောင်းပြောင်းနေခဲ့ပါတယ်သူမရဲ့နောက်ဆုံးတည်နေရာကတော့ LA ဒဝိုက်ပဲဖြစ်ပါတယ်။သို့တော့ရဲတွေကအတက်နိုင်ဆုံးအင်အားသုံးပြီးရှာဖွေခဲ့ပါတယ်။သူမရဲ့ social media မှာလဲခိုင်ရိုလေးအကြောင်းကိုတိတိကျကျတော့မဟုတ်ခဲ့ပါဘူး။အနည်းငယ်တော့တင်ခဲ့တာကိုတွေ့ရှိခဲ့ရပါတယ်။ဖြစ်စရာကောင်းတဲ့အချိန်အတိုင်းတားလေးရဲ့ရုပ်ပုံလေးတွေကိုဖြန့်ဝေခဲ့ခြင်းဖြစ်ပါတယ်။နောက်တော့သူမဟာ
คลีลีกูน่าสู้ตียาวเกตุยี่ยงเกวาเร่ตูยงจียาเร่บีเรนเซียตียาวกูตูมากะตูมาเย่ใส่มันเย่หมูตูมาเย่ตันเตียรีกูไอ้บีเรนเซียกูมีเกวาเร่ทับีเม่ตูกาโร่กี่ยูมาพิวเกวาบุนน่าสู้มาโร่ตูมาฮะจุดดาวมาไปโยกะเซียตียาวกูอากูอันยี่ดาวหมดเว่โจซาชาเกวาเรน่าสู้มาโรมีเงินฮะดาวบัสซีรูอูดีลากาเรดีอมุมาพี่เขนตะละอลูมาตูรูอพันคันเกยาวาเรเยรีกะอเชิงลอนซวามองนี่เดก้ากูยัดดั้มโตต้าเรอเชิงมาตูมาเยณะลงนี่กะอะยังกูอะข่มเมียนนี่เกวาเรดาบิเมตูมากะโรพยาทะคินฮะตูบะมาชีเดลูยงจีเซเบဖြစ်ပါတယ်เยรีฮะน่าสู้มาအရှိန်ပြင်းစွာမောင်းနေတဲ့ကားကိုရပ်တန်းနိုင်ခဲ့ပါတယ်။ရဲတွေကကားမန်ကိုခွဲပြီးအပြင်ကိုထုတ်တဲ့အခါမှာတော့သူတို့တော်တော်ရှော့ရခဲ့ပါတယ်။ရဲတွေမြင်တွေ့လိုက်တာကတော့ခလေးလေးကိုင်ရူဟာနောက်ခုံမှာထိုင်နေခြင်းဖြစ်ပါတယ်။ဒီမိမတွေကတော့ဒီအမှုအတွက်ကိုဆွဆွဲခံခဲ့ရပါတယ်။ခလေးအတွက်အရန်ကိုအန္တရာယ်များတဲ့လောက်ရပဲဖြစ်ပါတယ်။သူတို့တရက်ကြာတော့လွတ်ပြေးခဲ့ပါတယ်။သူတို့ကလေးကိုဒီလိုလုပ်မယ်လို့ရဲတွေကမသိခဲ့ပါဘူး။เยรีดีคีซองไอ้กูตุ่ยเจิงมาดองเตี่ยวเป้อพั้นขันทายาบาเดตะแกละเตเตียคันก็รลุ่นนี่เซบาเป้งารูปีดูลูลูเยอกุญีกูโลบาเดตู่เบมานี่เลโซดาบูกฤษาไม่ชีบาวคลีมีเกนเยญนาปงนี่กูเนียอ่ั่นมากัดทาบาเดตะซงเตี่ยวเมียนลุชิงแม่มีอองลูบาดาใบเม้ลูรีเยสิทธิ์วินซามูกูยาตวาเดเตี่ยวแท้ท้อตู่หาตู่มาบ่หุเกบาวလူအယောက်တစ်ထောင်ဟာကလေးလေးကိုအမှတ်တရအနေနဲ့ကောင်းချီးပေးခဲ့ပါတယ်။ပဝင်းကျင်ကလူတွေပြောပြချက်အရခလေးကပြပြောနေတတ်တဲ့ခလေးပါပဲတဲ့။သူတို့ရဲ့ပဝင်းကျင်အတိုင်းအဝိုင်းကတော့ခလေးအတွက်အထိတ်မှတ်ပွဲလေးကျင်းပပေးခဲ့ပါတယ်။ခလေးလေးအတွက်နေရာတနေရာပေးပြီးအဲ့ဒီနေရာမှာပန်းလေးတွေဝိုင်းရံထားတဲ့အုပ်ယူလေးဖြစ်ပါတယ်။ခလေးလေးအတွက်ကပီးကြောက်စာတိုင်းလေးစိုက်ထူခဲ့ပြီးနာမည်လေးပေးထားပါတယ်။အင်ဂျယ်ဆိုပြီးဖြစ်ပါတယ်သူတို့ကိုသူတို့ကခလေးလေးအတွက်နေရာလွတ်လေးထားပေးပြီးအမီလေးလည်းထွင်စီခဲ့ပါတယ်ခလေးလေးကိုပထမဦးဆုံးတွေ့ချိတဲ့ကာမောင်သမားလူကြီးကတော့ဒီခလေးနာမည်ကိုမသိဘဲလောကထဲကမထွက်နိုင်ဘူးလို့ဆိုခဲ့ပါတယ်ယနေ့အချိန်ထိသူ့မိခင်ကတော့ဝရံပြေးဖြစ်နေစေပါပဲအခုအချိန်ထိပဲပေါ့လူတွေကတော့သူ့မကိုဒီလိုမပြေးတင်ဘူးဒီလိုမလောက်တင်ဘူးခွင့်လွန်နိုင်စရာမရှိတဲ့လောက်ရက်ကိုလောက်ခဲ့တဲ့မိခင်တယောက်ပဲလို့ဆိုကြပါတယ်